တရှင်အပိနေကြပြိတ္တများအားလုံးပဲမင်္ဂလာပါရှင်11 interview season ကနေပြီးတော့ကျေစွာလိုက်ပါတယ်ဒီ red 11 interview season မှာဆိုရင်တော့ Mr. Global Myanmar 2018ပြိုင်ပွဲမှာ The Best Nation ရဲ့ Custom Awards ကိုရရှိထားတယ်ဒီဇိုင်နာမန်မေတန်ရဲ့ဝိစုံအကြောင်းအရာတွေကိုမင်းမြတ်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့မအမင်္ဂလာပါရှင်ဟုတ်ကဲ့ပါအမပထမဆုံးအနေနဲ့ပေါ့နော်အမဒီပြိုင်ပွဲလေးမှာပါဝင်ရှင်ပြိုင်ဖြစ်ပုံနဲ့ဘာကြောင့်ဒီပြိုင်ပွဲလေးကိုဝင်ရောက်ရှင်ပြိုင်ဖြစ်ခဲ့လဲဆိုတာကိုလည်းပြောပြပေးပါဦးအော်ဒီပြိုင်ပွဲကဝင်ရောက်ရှင်ကြိုင်တာပေါ့နော်အမောင်လေးရှင်းသန်းတယ်မိတ်ဆက်ပေးတယ်အမောင်လေးရင်းရင်းနဲ့ပေါ့နော်အော်သူဒီပြိုင်ပွဲမှာဝင်ပြိုင်မှုရှိတယ်အဲ့တည်းသူ့ nation ရဲ့ costume များပေါ့နော်ဖန်တီးပေးနိုင်မလားဆိုသူ့ဘက်ကကန်လန်းတယ်ကန်တော့နားအန်းနဲ့ညီမအတူရကလန်ချက်ကိုလက်ခံလိုက်ပြီးတော့မှအမရှင်းပြလို့ဖြစ်သွားတာပေါ့နော်အဲ့လိုမျိုးလေးရရှိသားရရှင်ဟုတ်ကဲ့အော်ဒီပြန်ပွဲမှာဆိုရင်ရောအမပြန်ပွဲဝင်ရဘယ်နှယောက်ပါဝင်ရှင်းပြနေတာလဲအားလုံးမပြန်ပွဲဝင်23ယောက်ရှိရဒီဇိုင်နာတွေရဟုတ်အော်ဟုတ်ကဲ့မဟုတ်ဒီပြန်ပွဲလေးမှာဆိုရင်ရောအတွေ့အကြုံပေါ့နော်ဘလို့အတွေ့အကြုံမျိုးလေးရခဲ့လဲဆိုတော့ဝေးမြပေးပါအောင်ကိုယ့်ရဲ့စီနီယာတွေကိုယ့်ရဲ့ဂျူနီယာတွေပေါ့နော်လုပ်တဲ့ဟာလေးကိုကြီးကွင်ရခဲ့ရတယ်ပြီးတော့တို့ရဲ့ဘလို့အိုင်ဒီယာတွေနဲ့ thinking mind တွေလုပ်ထားလဲပေါ့နော်အဲ့ဒါတွေညီမလေးလေ့လာခွင့်ရအနည်းကကြည့်ရှုခွင့်ရအော်ငါသာဆိုလို့ရှိရင်ဒီလိုနေရာမျိုးမှာဒီလိုလေးလုပ်နိုင်လဲကောင်းသားပေါ့နော်အော်ငါလုပ်တဲ့ဟာလေးကဘလို့လေးဖြစ်သွားလဲပေါ့နော်အဲ့လိုမျိုးလေးကိုယ့်ရဲ့အိုင်ဒီယာလေးတွေဖန်လှယ်လို့ရသွားတဲ့အတွေ့အကြုံတော့ရရရှင်ဟုတ်ကဲ့ဟုတ်ဒီပြန်ပွဲမှာဆိုရင်ရောအမဘလို့မျိုးဝိစုံဒီဇိုင်းလေးနဲ့ဝင်ရောက်ရှင်ပြိုင်ခဲ့ရလဲအမသူကရန်ကုန်ကိုကိုစားပြုတဲ့ပွဲဖြစ်တဲ့အတွက်အမကရန်ကုန်ကိုလုပ်ရတာဆိုတော့လေပါစီဝိုင်းမျိုးတော်လည်းဖြစ်တဲ့အတွက်အဆောင်အုံကြီးရှေးအောင်အဆောင်အုံကြီးလည်းရှိတယ်အဲ့တော့ဒီကျွန်းတိုင်လုံးလေးနဲ့ဖန်တီးလိုက်မယ်ဆိုလို့ရှင်လူတွေများစိတ်ဝင်စားသွားမလားတချို့နှစ်ပေါင်း100အဆောင်အုံကြီးရှိတယ်အဲ့မှာဆိုလေသူတို့ကကျွန်းနေနေပဲဖန်တီးထားတာဆိုတော့လေအဲ့လာကိုအမတွေးပြီးတော့လုပ်လိုက်တာဟုတ်ဟုတ်ကဲ့မဟုတ်ဒီဝိစုံလေးကိုဖန်တီးနေတဲ့အချိန်မှာအမအနေနဲ့အခက်အခဲကြီးကြုံတွေ့ခဲ့ရတော့ရှိတာပေါ့အခက်အခဲကြီးကတော့အများကြီးပဲဘာလို့လဲဆိုတော့လေဒီစရပြီးတင်းကင်းလုံးလေးတဲ့ချိန်မှာတော့အစင်ကြီးတယ် illustration ဆွဲရလဲအစင်ကြီးသေးတယ်ဒါပေမဲ့တကယ်တကယ်ဖြစ်လာတဲ့အခါကျတော့ဘာလဲဆိုတော့ဒီလိုမျိုးကျွန်းတိုင်လုံးဘယ်လိုနည်းနဲ့ပုံဖော်မလဲအဲ့ဒါကိုတော့တခုတော့စဉ်းစားရတာပေါ့နော်အဲ့လိုစဉ်းစားရတဲ့မှာလေးကိုကိုမသိတဲ့အပိုင်းကြီးအများကြီးရှိတယ်ကိုကအင်းကြီးပဲချုပ်တာဝတ်စုံတွေပဲချုပ်တာဒါပေမဲ့ဒီလိုမျိုးဝတ်စုံတွေပြန်ပြီးတော့ဖန်တီးဖို့အတွက်ကကြတော့လေဘယ်လိုပြောမလဲဒီအသိပညာရှင်တွေအတတ်ပညာရှင်တွေဒီနယ်ပယ်မှာရှိတဲ့သူတွေအကုန်လုံးကလိုက်စုံစမ်းရတယ်မေးရတယ်တခုကံကောင်းတော့အဲ့လိုမျိုးလိုက်စုံစမ်းနေနေပဲเนาะအဲ့လိုမျိုးဒီဝါအစ်စ်ချိုးပေးတယ်ပေါ့เนาะဦးလေးနဲ့သွားတွေ့ရဲ့အချိန်မှာသူ့ဘက်ကလည်းလုံလုံလားလားနဲ့ဟိုလက်ခံတယ်အဲ့လိုမျိုးကြတော့ဟိုလှုပ်ဖြစ်သွားတယ်ဒီကျုံးတိုင်လုံးတွေလှုပ်တယ်လှုပ်ပြီးတော့ဒီပကြီးတွေကစပြန်ဆွဲရတာပေါ့เนาะအဲ့ဒါမှကြိလိုက်တဲ့အခါကျမှကျုံးတိုင်လုံးကြီးဆိုတာသိကျင်တာဟုတ်အဲ့မဲ့တကယ်တည်းပြိုင်ပွဲမှာတော့တော်တော်များပြောကြတာပေါ့เนาะဟဲ့အလေးပဲနင်းတဲလို့ရပါမလားထင်တယ်ဒါပေမဲ့အမှန်ပေါ့ပေါ့လေးပဲကျုံးပုံတံတန်းကိုပဲယူထားတာဆိုတော့လေအချိန်ဘယ်လောက်လောက်ယူလိုက်ရလဲအမဒီဝိစုံလေးဖြစ်ဖို့တော့တလားဟုတ်တိတိချင်းမှာစပြီးတော့ဒီဇိုင်းစဆိုရဲအဲ့လိုလုတ်တဲ့ချိန်မှာတော့တလားတော့ကြာပါရဲ့ရှင်ဟုတ်အော်ဟုတ်ကဲ့မဟုတ်ဒီပြန်ပွဲလေးမှာပေါ့နော်ဆုရသွားတဲ့အခါမှာအမရဲ့ခံစားချက်ဝမ်းသာပီတီလေးရောဘယ်လိုမျိုးဖြစ်မလဲအကုန်လုံးကလေ official photo ရက်တက်နေပြီမပြိုင်ခင်စားချာမှာ official photo ရက်တက်နေပြီဟဲ့ငါဝယ်စုံပါပေါ့နော်အရန်ဟိုမှိန်နေကိုကစပြီစီစဉ်နေရလေအမှိန်ကိုပဲစီစဉ်တာဒါပေမဲ့အဲ့တော့မှနောက်နှရသူဖြစ်သွားတယ်ဟဲ့ငါဝယ်စုံကပြိုင်ပွဲဒီစင်ပေါ်မှာပေါ်ပါမလားမှိန်တာငါယူလိုက်တာများမှားသွားလို့ဆိုတခုကတော့ရှိတာပေါ့နော်အလင်းအလင်းနေချာရဲမှာလက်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 နေချာရဲကိုကမှိန်နေရဆိုတကယ်တင်ရဲ့လို့ကြော်ညာလိုက်တဲ့ချိန်မှာပြောအော်အရင်ပဲအမရေးချင်မှုမှန်ကန်သွားလို့ပြောပါဘာအဲ့လိုပြောပါဘာဟုတ်ကဲ့မဒီပြိုင်ပွဲလေးရောအမအတွက်ဒါပထမဆုံးအကြိမ်လားဒါမှမဟုတ်အရှိန်မှာပေါ့နော်ဝင်ပြိုင်ဖြစ်ခဲ့တဲ့ပြိုင်ပွဲလေးတွေရောရှိလားရှိရင်လည်းပြောပြပေးပါဦးအမဟုတ်ရှိရဲ့ရှင့်ပထမဆုံးအကြိမ်ဝင်ပြိုင်တော့ဆိုလို့ရှင့် Mr. Global Myanmar 2017မှာဝင်ပြိုင်ခဲ့တယ်နောက်ဒုတိယတစ်ကြိမ်ကတော့ Mr. Global Team Myanmar 2017အဲ့မှာတော့ဝင်လာဆုရခဲ့တယ်အခုတတိယတစ်ကြိမ်ကတော့ Mr. Global Myanmar 2018မှာလည်းဝင်လာဆုရခဲ့တယ်ရှင့်ဟုတ်ကဲ့ပါမာအမဆုမဆုပေါ့နော်လောက်ဝယ်ပိုင်ပိုင်ထားတာဆိုပထမဝင်ဆောင်လေးနဲ့ရခဲ့ဆုချမ်းအော်သူကရက်ခိုင်ကိုစားပြုပေါ့နော်ရက်ခိုင်ကိုစားပြုဆိုတော့ကဘာတိပြီးသားပေါ့နော်ရက်ခိုင်စီမီကွက်အကောက်လည်းညီမထည့်ခြင်းတယ်ဒါပေမဲ့ယောက်ျားလေးဖြစ်တဲ့အတွက်စီမီကွက်အကောက်ကလည်းကားလုံးမဖြစ်ပြန်ဘူးနော်အဲ့တော့သူကပဝါလေးမှာပဲညီမစီမီကွက်ပုံလေးပကြီးလေးရေဆွဲပြီးတော့ညီမလှုပ်ပေးခဲ့တယ်သူကအဓိကစီတော်ကြီးပေါ့ရက်ခိုင်နဲ့စီတော်ကြီးကလည်းတွဲနေတာပေါ့နော်ခွဲလို့မရအောင်အဲ့လိုမျိုးညာမှာစီကိုညီမလိုက်ရှာတယ်စီတော်ကြီးကိုနောက်ဆုံးညီမဘယ်လောက်တိအောင်ခက်ခဲသွားလဲဆိုတော့အဲ့စီတော်ကြီးရဖို့အတွက်ကိုပေါ့နော်ညီမရက်ခိုင်ဥက္ကဋ္ဌနဲ့တော့တွေးလိုက်သေးတယ်ဥက္ကဋ္ဌတော့တွေးမှညီမကိုစီလေးငှားပါလားတိတ်ရက်အတွက်ငှားပါဆိုတော့ကိုကဘာပြောလဲဆိုတော့ညီမတမီးရဲ့အဲ့စီကငှားလို့မရဘူးတဲ့ဘာလို့လဲဆိုတော့သူကလာပြင်းနေတယ်သူကတိတ်ထိတ်တင်ရတဲ့စီတော်ဖြစ်နေတယ်တဲ့ပြီးတော့မင်းကလေးထိခွင့်မရှိဘူးလားဟမ်အဲ့မှာကိုကလေးမလို့ဖြစ်တာလဲပေါ့နော်ပြီးတော့သူကနောက်တစ်ခုစီကန်းရှိတယ်ဘောင်းမီနဲ့လွယ်ဘောင်းမီနဲ့သူကစီယာတီးလို့မရဘူးတဲ့ပစိုးနဲ့မှာသူကစီယာတီးလို့ရတာဆိုတော့အဲ့မှာလက်လျှော့လိုက်ရတမီးလည်းဘယ်လိုမှအဆင်ပြေမှာမဟုတ်ဘူးတဲ့တမျိုးလည်းငှားလို့မရဘူးလေငှားကျင်တယ်ဆိုရင်တော့လေဥလိုလိုက်လာပြီးတော့ whip ပေးမယ်အဲ့နေကိုအဲ့လိုမျိုးကြလဲအဆင်မပြေမြန်ဘူးနော်ကို့မှာထပ်ပြီး creation ထပ်ထည့်ခြင်းတရားကိုဒီ C ထဲမှာလေလေအဲ့လိုမျိုးဆိုတော့လေဘယ်လိုလုပ်မလဲစဉ်းစားကြပြီးတော့ဒီ C ကိုပုံတူဖြစ်အောင်လုပ်မယ်ဆိုပြီးတော့အဲ့ဒါနဲ့ဖော့ပညာရှင်တွေပေါ့နော်တိုင်းမြင်ပြီးတော့ C ကိုလုပ်တယ်ညောအဲ့ C ကိုလုပ်တယ်ပြောလို့ရှိရင်အဲ့ C မှာကိုက
အရင်ဘယင်တော့ကဘောနော်ရှင်းဟောင်းဘယင်နေသူတုံးခဲ့ဖျားတွေလှန်နေဓာတ်တွေဟိုလဲဘောနော်အဲ့စီမှာစိုက်ချင်သေးတယ်စိုက်ဖို့အတွက်အဲ့ဒါကြီးလဲဖော့ရင်းနဲ့လုပ်တယ်ပြီးတော့ရခိုင်မှာနောက်တစ်ခုထိုးကြတာဒီကသူတို့ရဲ့လက်ကောင်ပေါ့သူတို့စီးပွားတက်မဲ့လက်ကောင်ဗျာလာသွားရှိသေးတယ်အဲ့ဗျာလာအကောင်ကိုလဲထဲ့ကျင်သေးတယ်ညီမလေးသိလားအဲ့လိုထဲ့ကျင်သေးရဆိုတော့လေအဲဘမထဲ့ကောင်းလဲဆိုတော့သူတို့လက်မှာပါကင်ကန်းလိုက်တယ်ပေါ့နော်အဲ့ဗျာလာအကောင်ကိုလဲညီမကဟိုဖော့နဲ့ပဲလှုပ်ထားတာဖော့နဲ့လှုပ်ထားပြီးတော့အဲသူရခေါင်းပတ်အဲရခိုင်နေရဲ့အဓိကမိန်ကလည်းဒီခေါင်းပတ်ကြံသေးရပေါ့နော်အဲ့လိုမျိုးမိန်လေးလိုက်လိုက်ထဲ့ထဲ့ထဲ့ပြီးတော့ညီမပြန်လဲတဲ့အတွက်လဲထိုးချသွားလို့ပြောကြတာပေါ့လေအဲ့တော့ညီမဆူရခဲ့တာပါရှင်ဟုတ်ဟုတ်ကဲ့ပါအမဒါအမပြည်တွင်းမှာလဲစုရရရှိခဲ့ပြီးပြီဆိုတော့လေပြည်ပနိုင်ငံတွေကိုတွားရောက်ရှင်မြိုင်ပို့ရောအစီအစဉ်ရှိလားဆိုတာလည်းပြောပြပေးပါအောင်ဟုတ်လာကန်လဲတော့ညီမပြန်ဦးမှာပါရှင်ဟုတ်ကဲ့ပါဟုတ်ကဲ့မဟုတ်ဒီအမဒီ National Costume တွေကိုဒါဖန်တီးလာဆိုတော့လေထပ်ပြီးတော့တခြားဒီဇိုင်းတွေကိုရောဖန်တီးသွားဖို့အစီအစဉ်ရှိလားအမမြင်လာဆောင်မဲ့တို့သမီးလေးအတွက်လည်းပေါ့နော်ထိုင်မဲ့တိုင်းလေးလည်းညီမစီစဉ်ပေးထားတယ်တီတီချာချာလေးလည်းညီမကြောင်ညာလေးလည်းရိုက်ဖို့လည်းရှိရပါတော့အဲ့ထိုင်မဲ့တိုင်းနဲ့ပတ်သက်ပြီးတော့ညီမဒီကိုယုံကြည်မိလားအပ်ပြီးရယ် customer တဦးတယောက်ချင်းစီရဲ့လိုအပ်ချက်တွေဖြစ်ချင်တဲ့ဆန္ဒတွေညီမညှိနှိုင်းပြီးတော့ဒီဇိုင်းလေးရဲ့ idea လေးဆွဲပြီးတော့လည်းညီမချုပ်လုပ်ပေးနေပါတယ်ရှင်အဲ့ဒါအပြင်တော့ညီမပေါ့နော်ဟိုတင်နန်းတက်ညီမစီမှာတင်နန်းလိုက်တက်ချင်တဲ့ညီမလေးတွေရှိတယ်မောင်လေးတွေရှိတယ်အဲ့ဒါဆိုတော့ညီမတင်နန်းလေးလေးဖွင့်ပေးထားရရှင်ဟုတ်ဟုတ်ကဲ့မအမအနေနဲ့ရောဒီလိုမျိုးပေါ့နော်ဝတ်စုံတွေဖန်တီးရတဲ့ခါမှာဘလို့ဝတ်စုံဒီဇိုင်းမျိုးဖန်တီးရတာပို့ပြီးကိုအားတာရလို့ထင်တယ်အဲညီမ evening gown တွေကိုပို့ပြီးအားတာရတယ်ပြောရလို့ရှင်ညီမ classic ဖြစ်တဲ့ဘက်တွေ elegant ဖြစ်တဲ့ဘက်တွေညီမအားတာရရှင်ဟုတ်ဟုတ်ကဲ့မဒါဆိုရင်အမအခုလက်တလောပေါ့နော်ဖန်တီးဖြစ်နေတဲ့ဝတ်စုံဒီဇိုင်းလေးရောဘလို့ဒီဇိုင်းမျိုးလေးဖြစ်မလဲအခုကတော့ပေါ့နော်ခင်ရည်စည်းချောင်းအတိုင်းပဲပေါ့နော်အကွဲတက်တွေရှိရယ်ဘွဲတွေရှိရယ်ညင်လာဆောင်တွေရှိရယ်အဲ့လိုမျိုးတွေမှာပေါ့သူတို့ယုံကြည်မှုကိုလာအပ်တဲ့အတွက်ကိုယ့်ဘက်ကအကောင်းဆုံးဖြောင်းတော့ဖန်တီးချုပ်လုပ်ပေးနေတယ်ရှင်ဟုတ်ကဲ့ပါအမဒီလိုမျိုးပေါ့နော်စုရည်စုခုရရှိနိုင်အောင်လို့တင်ပေးခဲ့ရယ်ပေါ့နော်အမရဲ့လက်ဦးစရာတွေရောဘယ်သူတွေများဖြစ်မလဲအမပထမဆုံးကညီမရဲ့လောက်စီကမအေးအေးသွဲအေးအေးဒီပေါ့နော်ဒုတိယကတော့မတင်နေခိုင်းအဲနောက်လို့ရှင်တတိယကတော့မမူမူအောင်ပေါ့နော်အဲနောက်တစ်ယောက်ကကြာရရှတ်တော့ဒီဇိုင်းကရှတ်တော့နောက်တစ်ယောက်ကကြာမဝင်းဝါနွေသူတို့စီကနေပညာကြီးတင်ခဲ့ရတယ်ရှင်ဟုတ်ဟုတ်ကဲ့ပါအမဒီနောက်ပိုင်းမှာဆိုရင်လေလေဒါမြန်မာဝတ်စုံလေးတွေမြင်မြင်နုနုနဲ့ဝတ်ဆင်လာကြရပေါ့နော်မြန်မာမင်းကလေးငယ်ငယ်လေးတွေကနေပြီးတော့ဒါဆိုရင်အမအနေနဲ့ပေါ့ဒီမြန်မာမင်းကလေးငယ်လေးတွေကိုပေါ့နော်ဒီလိုမျိုးမြန်မာဝတ်စုံလေးဝတ်ဆင်တာနဲ့ပတ်သက်ပြီးတော့အမအနေနဲ့အမြင်လေးတွေအကြံပေးစကားလေးလည်းပြောပြပေးပါဦးကိုကောင်းတာပေါ့နော်ကိုကောင်းတာဆိုမြင်ရတဲ့သူအတွက်လည်းရိုးရိုးရင်ရင်လေးနဲ့လည်းချစ်စရာလေးလည်းကောင်းတယ်ပြီးတော့သူတို့အတွက်လည်းလုံလုံချုံချုံလည်းရှိတယ်အခုနောက်ပိုင်းနေမှာလည်းဝက်လာတဲ့အတွက်ပွဲလန်းတဲ့နေမှာမြမမင်းကလေးတွေတော်တော်များများလည်းဂုံယူစွာနဲ့ဝက်လာတဲ့ချိတ်ဆိုလို့ရှိရင်လည်းအရင်တော့ဆိုလို့ရှိရင်သူတို့ချိတ်တွေမဝေရဲအာလူကြီးတွေအမေတွေအကွာတွေဝက်တဲ့ဝက်စုံပေါ့နော်အခုကျသူတို့ကောင်ကကုန်ယူစွာနဲ့ဟိုချိတ်ကိုဝစ်ချင်နေတာသူတို့ကောင်ကအဲ့လိုမျိုးတွေအတွက်ပိုကောင်းလာတယ်ပြီးတော့ဒီလိုမျိုးချစ်မြတ်နိုးလာတဲ့အတွက်ကိုယ့်ရဲ့ကျင်းကျင်းမှုလည်းထိမ့်သိမ့်ရရောက်တယ်လို့ညီမတော့မြင်နေရှင့်ဟာဒီလိုမျိုးလေပြိုင်ပွဲတွေအစီအစဉ်ပေးနေရအပေါ်အမအနေနဲ့ဘယ်လိုမြင်လဲဟုတ်ကောင်းတာပေါ့နော်ပြိုင်ပွဲတွေအခုဒါဆို National Costume ဆိုရှင်ညီမတို့ပြည်တွင်းမှာပဲစုရထားတာပေါ့နော်အခု International မှာစုရသွားတဲ့ဆိုရှင်အားလုံးပေါ့ညီမတို့တည်ဆောက်တာလောက်ဆိုဒီဇိုင်နာတွေရောစုအရေးအတွက်ဆို18 block ရှိနေပြီ International ထိုးပေါက်ထားတာပေါ့နော်18 block ရှိနေပြီဖြစ်တဲ့အတွက်ဒီလိုပွဲသေးသေးလေးကနေကျင်းပခြင်းအဖြစ်ပွဲအကြီး international ဘက်ကိုနှမ်းလို့ရသွားတာပေါ့နော်ဟုတ်ဟုတ်ကဲ့ပါဒါအမကလည်းဒီဇိုင်နာတယောက်ဖြစ်နေပြီဆိုတဲ့အခါကျတော့လေဒီဒီဇိုင်နာအလုပ်ကိုပေါ့နော်ဝါသနာပါပြီးတော့ရွေးချယ်ကြမယ်ပေါ့နော်လူငယ်တွေအတွက်အမအနေနဲ့အကြံပြုစကားလေးလည်းပြောပြပေးပါဦးအခုလက်ရှိမှာဒီဇိုင်နာတော့အရန်ခက်စားနေတဲ့လုပ်ငန်းတစ်ခုလို့ပြောလို့ရတာပေါ့နော်လူငယ်တွေတော်တော်များလည်းတင်နန်းတွေတက်လာကြပြီလောက်ကြရတယ်အဲ့တော့ညီမတို့ဘက်ကလည်းကြိုးဆိုတာပေါ့နော်ဒါပေမဲ့ပေါ်ပင်လေးတော့မလုပ်ပါနဲ့လို့ညီမအကြံပြုပေးခြင်းနဲ့ပေါ်ပင်လုပ်တဲ့အတွက်အချိန်လေးကုန်တယ်ငွေလေးကုန်သွားရယ်ပေါ့နော်အခုညီမစီမှာဆိုတင်တဲ့နေလားတက်တယ်ညီမမေးရယ်ပေါ်ပင်လုပ်မှာလားဒါမှမဟုတ်ရှင်တကယ်စူးစမ်းပြီးတော့စိုင်ဖွင့်ချင်တာလားကစတမာတွေတကယ်တွေ့ထိရောက်တော့ချုပ်ချင်တာလားညီမမေးရယ်အဲ့ဒါပေါ်ပင်ဆိုတော့ညီမလက်မခံတော့ဘာလို့ဆိုတော့သူ့လည်းအဆင်မပြေဘူးကိုလည်းအဆင်မပြေဘူးပေါ့နော်နှုတ်နှစ်ပတ်လည်းအဆင်မပြေပြီးတော့သူ့ရဲ့မိသားစုတွေကလည်းဒါကိုကြည့်နေကြတာပေါ့နော်ဟဲ့ငါသမီးဒီဇိုင်နာတင်တဲ့တက်လိုက်ပြီးအဲ့ကြီးအများကြီးထုတ်တက်ပြီးတော့သူကထင်ကြရတယ်ဒါပေမဲ့အဲ့လောက်ထိတော့မလွယ်ဘူးပေါ့နော်ဒီအလုပ်ဆိုတာလည်းပေါ့နော်အဲ့လိုမျိုးကြောင့်တကယ်စိတ်ကောလူရောနှစ်ပြီးတော့တက်ချင်တဲ့ညီမလေးရရှိရင်လဲတက်ကြပါလို့ညီမစီမှာမဟုတ်ပဲတခြားသူစီမှာတက်မယ်ဆိုရင်တက်ခွင့်ရှိပါတယ်လို့တက်ကြပါလို့ညီမပြောချက်ပါတယ်ရှင်ဟုတ်အဲ့တော့အခုလိုမျိုးအတွေ့အကြုံအများကြီးဝင်ရတဲ့တဲ့ကျေးဇူးများတင်ပါတယ်ခင်ဗျာ။ညီမကလည်းကျေးဇူးတင်ပါတယ်11 Media ပြည်သက်တဲ့အကောင်လုံးလည်းကျေးဇူးတင်ပါတယ်ရှင့်။ညီမကလည်းအခုရှေ့လျှောက်ပြီးတော့ပေါ့နော်ဒီဇိုင်းလေးလည်းဖန်တီးသွားအောင်ပဲထိုင်မဲ့သိန်းလေးလည်းလှုပ်သွားအောင်ပဲပွဲတက်တွေလည်းဖန်တီးသွားမှာဖြစ်တဲ့အတွက်ညီမတို့စီကိုလည်းလာရောက်အနံ့ပြီးချုပ်လို့ရပါတယ်လို့ညီမတဆင့်ပြောကြားပါရစေရှင့်။ဟုတ်ဟုတ်ကဲ့ပါအမကျေးဇူးများကြီးတင်ပါတယ်။ကျေးဇူးပါရှင့်ဟုတ်ဟုတ်ကဲ့ပါရှင်အခုဆိုရင်တော့11 interview အစီအစဉ်ကနေပြီးတော့ Mr. Global Myanmar 2018ပြိုင်ပွဲမှာ The Best National Costume Awards ကိုရရှိခဲ့တဲ့ designer Mae Mae Tan တွေရဲ့ဝတ်စုံဒီဇိုင်းအကြောင်းအရာတွေကိုမြင်းမြန်တင်ဆက်ပေးခဲ့ရပါပဲဖြစ်ပါတယ်ရှင်။နောက်လာမယ့်ပတ်တွင်မှာလည်းအခုလိုမျိုးပဲစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုရွေးချယ်ပြီးတင်ဆက်ပေးဦးမှာမို့လို့စောင့်မျှော်ကြည့်ရှုဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်ရှင်။ကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးများတင်ပါတယ်ရှင်။